Along a midlava, Manaka, Samaria, Sanama, Chadini, Bono. Secretly, Shilene, oh, sorry, Shikona, sorry, Tikonga, Tishibia, Tish, sorry, oh, okay, no, Mala, Nira, Mercy, Samaya, Sanana. Jardini bono Sikwa Tigo ka Tiku ye Shikwa ye ဖြစ်ပါတယ်အခုဘက်ဒီဘက်တွဲထိုးရင်လည်းထိုးပေါ့နော်ဒါမျိုးလေးရလို့ပြီးတတ်ပါတယ်ပြီးရင်မနက်ကအပူကယူဆိုင်ပါဒါစီကွယ်ဒါလည်းအရှိန်ဒါလည်းအရှိန်ပေါ့နော်ဒါမှမဟုတ်တစ်ခါချင်းလည်းထိုးပါဘာလို့ကျွန်မကြိုက်တာတော့ကျွန်မကြိုက်ဆုံးကတော့ရှစ်နဲ့ကိုပေါ့နော်ဒါတော့အကြိုက်ဆုံးတွဲမလားခွဲမလားမသိဘူးပေါ့နော်လောလောဆယ်အဲ့ဒါကိုမှဒီလိုလူချင်းတော့ထိုးခြင်းရင်တင်းနဲ့ကတ်ထိုးပေါ့နော်ဒီရှစ်တစ်ကိုနှစ်ရှစ်နှစ်ကိုပေါ့နော်လောပုံစံမျိုးလေးထိုးပါပြီးရင်ကျွန်မကန်ဆမ်းမယ်ကန်ပေါ့နော်ကန်ဆမ်းရမယ်3ည3ရက်3ည3ရက်5တကရှိအဲ့တော့မနက်ဖြန်ဒီဟာလေးကိုဘယ်လိုထိုးရမလဲဆို3ည3ရက်3ညရှိရက်3ရက်ရှိရဆိုပြီးအဲ့လိုမျိုးလေးထိုးပါဒါတော့ကန်ဆန့်ရမယ်ဒီမှာကြိုက်တော့တော့80ပေါ့နော်80ရအောင်3ည3နဲ့ကောင်းပါလေအဲ့ဒီမနက်ဖန်ပေါ့နော်မနက်ဖန်စီကမနေ့ကလေးမထနိုင်ဘူးအဲ့ဒါမနေ့ကမတင်ပြီးတီးတကိုးရဲ့ရှစ်ခွန်ရဲ့ဒါဝမ်းချင်းဒါကီးစုံနဲ့နှလုံးနဲ့ဆိုတော့အချိန်ဖြစ်တယ်ပေါ့နော်ဒါပြီးရင်တကွက်ချင်းတီလဲတို့ဟိုဘက်ဒီဘက်တွဲတို့အပူးထဲ့တို့ပါမနက်ပါပုတ်မျိုးကြာတာဘယ်ဟုတ်တဖူးလားမနက်ပါကြာတာဘယ်နေ့ကြာတာဘယ်နေ့ရကလေးကြာအပူးလာတယ်ပေါ့နော်ကျွန်မကြိုက်ဆုံးတော့ရှစ်ပေါ့နော်ကျွန်မကြိုက်ဆုံးပြောရမယ်ဆိုရင်ရှစ်ဒုတိယကြိုက်တာတော့ကိုဒါပေမဲ့ကျွန်မတော့ချစ်ကိုကြိုက်တယ်ပေါ့နော်အဲ့ဒီမှာ3ည8ကိုထည့်ထိုးပါည3ည3 3ည3 5 3 5 8ကိုရန်3ည8ကိုထည့်ထိုးအဲ့လိုလေးထိုးရမှာနော်အားလုံးကောင်းကောင်းကြပါလိမ့်ကျွန်မအကြိုက်မလို့တော့ပါဘူး